ยอมให้ยาอยู่บ้างเนาะยอมเสียเหมือนกันแต่ว่าจริงๆยอมให้ยาอยู่บ้างเนาะที่เราเรียนรู้ได้เนาะที่เราเรียนรู้ได้เนาะแล้วมาเรียนรู้ว่ายอมให้ถูกจ้างเนี่ยสิ่งที่เรียกได้ขนาดเลยเออพอยาพูดถึงเรา
dopo lo seguo, no? Ma era come tu lo hai di qua più di 12 lo dopo si chiamare, no? Ma non è solo la stessa di Roma tra il Roma e il Roma io ho mai chiesto tu lo fai in questa città, no? Poi è di tu lo fai hai avuto un punto per poter dire le mani come è una cosa di fare no? Lo c'è anche pure lo che fa di mio lo fa nell'indicato, no? In realtà però tu Roma è un po' cominciare che una mia parola di loro cominciare, no? E io che ho deciso prima a un locale, ho deciso o ne non ho più un fanatico, io ho chiamato un po' lo so che io sulle prima a fare loro di ma ci sono sempre scusate in mano e in giù di qua, no? Però qui è io grande, qui è di capo a un figlio loro di grande, non è di qua, no? E qua c'è la prima nera una strega e non mi dire ma la parte è difficile, no? A me era, no? A me era, no? Io ho fatto invece in mano, allora, che diciamo, no? A me, a un po' siamo in mio chiamare, ma io a un anno io, io ho fatto un po' di mano, tutta la fine è stata cucina, ma mi ha detto che si è fatto male, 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 allora è stato male, ma io ho fatto male, ma io ho fatto male, ma io ho fatto male, Thank you.
ซาพิรากาติแกนี่ฉอกละแม่เอาวันนั้นตะมี้เฉลละติยอโกลงพ่ออย่างนะเดี๋ยววัดตกมาเนาะเอาวันสุปะนั้นตะละตัวตะยะกูสั่นละลงตะอะกูรอตะยะมาตะลงสั่นละบ่เนาะตะมี้ติเจนหาตะคูอ่ะตะมี้อ่ะอแงนะต้วยหลู่เลยนี่ไตต้วยหลู่เลยสุบิยอเนี่ยบ่เนาะอะกูดิยอกะทีเดียวต้วยมันหลู่อ่ะเนาะไอ้รออะกูเสี่ยวเหยอะตะมี้โหเสี่ยวต่อมา 2 นิดต่อมาเจอหายอะกูตะนิดชีไว้บ่เนาะตะแกโลตะมี้หลู่เลยต้วยอ่ะตะช้าหลู่ที่ขั้นน่ะอะติเจนบ่ ก็ไม่ได้ครับทีนี้ตัวนี้ก็ตัวนี้ก็ที่ดูภาพแล้วคือเข้ามาอยู่ตรงนี้
ဒီလိုမှာသူကဘာယိုအာပီးလဲဆိုတော့အေပေါပရိုဆစ်ကိုအာပီးနိုင်တယ်ပေါ့။ဆဲလ်ကသေသွားတယ်သူ့ဘာသူအစာလေးတွေစာလေးတွေကျန်နေတယ်။အဲ့ဒါတွေကညာတဲ့အခါကျတော့မက်ခရိုဖိုက်ဆိုတဲ့ဆဲလ်ကဟိုလိုက်ပြီးတော့မစားနိုင်တော့မစားနိုင်တော့အဲ့ဒီအကျွင်းကြံလေးတွေကအန်တီဘော်ဒီဖြစ်တာကိုလုံးဆုံးပါတယ်နော်။အဲ့လိုမျိုးကြောင့်မို့လို့ဒီကိုဇီရိုနာပြောတဲ့ဓာတုပေတာဓာတုပေတာလို့ပြောရင်တ
ปกติไม่เข้าใจดารุบีดาดาမျိုးนี่ป่ะเนาะมาชีเตเนี่ยถ้าตอกมาไม่ชีเตเนี่ยดารุบีดาดาริปาเลยဆိုလို့ရှင်ဒီ SLE ယောဂကြွတာကိုပို့ပြီးတော့ဖြစ်တယ်เนาะဆရာကြီးရတယ်နည်းနည်းပြည့်စုံပြီးတော့ပို့ပြီးပါသူသေးပါလေဒါဒီလေဘုရင်ကပြောတဲ့တော့မကင်တင်လို့ခေါ်တယ်ဖြစ်စဉ်ပေါ့နော်သူသေးပါရင်ဘာကြောင့်ဒီကပ်ကဆုံးပြတ်သွားကြလဲဆိုတော့သူသေးဓာတ်ရုပ်ပစ္စည်းတွေကခန္ဓာကိုယ်ရဲ့ဆဲလို့ခေါ်တဲ့အထက်ကဇီဝရုပ်ကလေးတွေကိုအပြည့်စည်းမြန်နေတယ်အပြည့်စည်းမြန်ရင်ခန္ဓာကိုယ်ထဲမှာအမိုက်တွေများလာတော့အမိုက်များရင်အမိုက်သိမ်းလို့မနိုင်တော့ဘူးမနိုင်လို့ရှိရင်အမိုက်တွေကသွေးထဲမှာပြန့်ကျဲပြီးထွက်သွားတယ်ပြန့်ကျဲပြီးထွက်သွားလို့ရှိရင်အမိုက်သိမ်းကားနဲ့သိမ်းလို့မနိုင်လို့ရှိရင်သူကဒုံးမြန်နေပြီးတော့သိမ်းဖြစ်ပြီးတာပေါ့နော်အဲ့ဒါကိုယ်ခန္ဓာတွေထုတ်ပြီးတော့ဖြစ်ပြီးတာဖြစ်ပြီးပို့ကြိုးစားတာပေါ့အဲ့ဒါကြောင့်ခုကံတက်တီကအနှံ့ပြားထွက်လာကြတယ်။ဒါကခန္ဓာကိုယ်ထဲမှာရှိတဲ့ classy လေးတွေအပြည့်စုံနှုံးမြန်လာလို့ညံလာခြင်းအကြောင်းရင်းကသူးသေးတွေဓာတ်ပစ္စည်းတွေပါ။အဲ့သူးသေးဆိုတာဘာမှပါတယ်လေပေါ့။သူးသေးဆိုတာဘာမှပါတယ်လဲဆိုတော့ဒီမျက်စိနဲ့ကြည့်လိုက်လို့ရှိရင်အကြောင်းပါတဲ့ဟာတွေကဒါသူးသေးပါတာပဲ။ကိုနှစ်ကလည်းပြောသွားလို့ပဲအချိုရည်တောက်ကျင်နေဆိုရင်တံမြားရည်ပြောတောက်လို့ရှိရင်တံမြားရည်ဆိုဖြူဖြူလေးပဲရှိရ။တံမြားကြီးညှိလိုက်လို့ရှိရင်ပါတဲ့ဟိုလီမိုဒီတို့တံမြားရည်တို့ကနည်းနည်းဝိုင်းတော့မှဝါကြည့်ကျင်လေးပဲရှိရ။အဲ့တော့ဒါမဲ့သူကြီးတံမှုနဲ့ထည့်ရောက်တဲ့ဒီဒီဆိုတော့သူ့မှာဆိုလို့ချင်းအဝါရောင်ဆိုတဲ့အယံဝါအနီရောင်ဆိုတဲ့အယံနီးဒါကသဘာဝတံမြာရည်ထဲမှာထပ်ပြီးတော့လူဒီဆွဲမဲ့သွားအောင်ဆိုတော့မှဓာတုသူသေးတွေနဲ့အဲဒီဓာတုသူသေးတွေမှာတော့မှဒီကျမရဲ့ဌာနဖွင့်တဲ့ဓာတုသူသေးတွေနည်းနည်းတော်သေးတယ်အမြတ်များအောင်ဆိုပြီးတော့မှဒီအဝိဇ္ဇိုးတဲ့ဓာတုသူသေးတွေလူမျိုးခံရအောင်သူသေးတွေအနီရောင်သူသေးအေသူဓာတ်လို့ခေါ်တယ်အဲလိုဓာတုပစ္စည်းတွေကျတော့သူကအယံကိုပြင်းတယ်ခန္ဓာကိုယ်ရဲ့အဲ့လူညံ့နဲ့ဆက်သီးလေးတွေကထိလိုက်တာနဲ့ပြည့်စည်တာအဲ့တော့ဒီလိုအယောင်ပါတဲ့သိုးသေးသိုးသားတဲ့ခြူရည်တွေတောက်လိုက်လို့ရှိရင်ခန္ဓာကိုယ်ထဲမှာရှိတဲ့ဆက်သီးလူညံ့နဲ့ဆက်သီးတွေပြည့်စည်သွားတယ်အဲ့ဒီပြည့်စည်တွေကိုလိုက်ပြီးတော့မှအမိုက်သိမ်းလို့မနိုင်တဲ့အခါမှာခုခံတက်သွားနဲ့ပြည့်ပြီးတော့ပြည့်စည်ဖြစ်တဲ့အခါမှာအမိုက်ဒီမကဘူးတိစုကောင်းနေပုံနောက်ပြီးဖြစ်ဒီပါပြည့်စည်သွားတယ်နော်အဲ့တော့သိုးသေးဆိုတာကကြည့်လိုက်လို့ရှိရင်ရည်ကတော့သိုးသေးမပါဘူးဒါပြည်တယ်နော်ရည်ငတ်လို့ရှိရင်ရည်ပဲတောက်ပါလို့ပြောကြဖြူသမားလည်းဒါပဲပြောတယ်ဆရာတို့ရိုးရိုးစစ်ကလည်းဒါပဲရည်ငတ်တဲ့ကြီးစားရည်ပဲတော့အကြောင်းမပါတဲ့ဟာတော့ပေါ့သိုးရည်တောက်ခြင်းနဲ့လို့ရှိရင်ဖတ်ကင်းလိုမျိုးဖြူအောင်တောက်ဒီနေ့ကျန်တဲ့လေမော်ရောင်တို့အသိန်းရောင်တို့အီရောင်တို့ပန်ကြားတို့အကုန်လုံးကသိုးသေးပါလားအဲ့ဒါရည်ဦးပဲအောင်ထူတာလည်းသိုးသေးပါအဲ့ဒါဒီတောက်လို့ရှိရင်ခဏနေကြောကလည်းဖြစ်တာနော်အဲ့တော့ကိုကကိုလာတို့ဘက Pepsi တို့ညူရောင်ပါတဲ့ဟာဒီကုန်လုံးကသိုးသေးပါလားနော်သူတို့နိုင်ငံတွေမှာဆိုရင်ကျောင်းနဲ့ပတ်ဝန်းကျင်မှာစံပူးတွေမရောအောင်ဆိုဥပဒေအောင်ဆိုတဲ့စံပူးတွေပေါ့လို့ဆိုတယ်နော်ဒီမှာတော့သေးလေးတောင်မှရောင်းနေကြကိုင်းရတယ်ရောင်းနေကြလို့ပြောတာပေါ့အဲ့တော့သိုးသေးဆိုတော့ကိုင်းရလည်းပါတာပေါ့နော်ကိုင်းရကအဲမှာလည်းသူကသိုးသေးတွေပါတယ်အဲ့တော့နောက်တစ်ခုကတော့သိုးသေးကဘာမှပါတယ်ဆိုအကင်ဆိုင်တွေမှာသွားကြည့်ရင်ပြီးတာနောက်အချင်းတုပ်တွေမှာပြီးတာအချင်းတုပ်တွေစားပြီးလို့ရှိရင်ကြာကြီးပါရဲပြီးကြရင်ကျဒါသိုးသေးပါတာပဲနော်အဲ့တော့အဖြူရောင်ဟုတ်တဲ့သားသာအလုံးကတဘာဝရနနသီးဝါတာတော့ဝါတာပေါ့ဒါပေမဲ့ဒါတော်မှပဲတကယ်လို့လမ်းပြီးမှရောက်နေသူ့နနသီးတို့ဘာလို့ကပူဝအောင်လို့ဆိုသေးတယ်။နောက်ပဇွန်ကြောင့်ဆိုလို့ချင်းပုံမှန်အပြင်တော့ပဇွန်ကို၆ခံလို့ရှိရင်နည်းနည်းလေးပန်းအောင်ဖြစ်တော့လေးပြန်ပြီးတော့ပြန်။ဒါပေမဲ့အဲ့ဒါဆိုလူတွေကမကြိုက်ဘူး။ပူပြီးတော့မှအောင်ရင်းအောင်ဆိုရင်ပူသေးတယ်ပြန်နေတော့ဖဲတယ်ပြန်နေတာ။ဒါကြီးကသူသေးပါလေသား။မနက်ဒါရီက FB ရနေပြီးတော့မှ live stream နေပြီးတော့သူသေးပါလေသားတော့ဒီကိုတွန်ညာထုတ်ပါမယ်။အော်ရောင်းနဲ့ရောင်းကုန်ပေါ်မှာလည်းသူးသီးပါမပါဘူးသူကဒီပါသူးသီးပါတယ်ဆိုတော့ဒီမှာတော့အစ်စနစ်ကလည်းမရှိဘူးစနစ်ပြတဲ့ရင်စနစ်ပေါ်မှာတော့ဆောက်ရွက်ပေါ်မှာတော့ကောင်းနေပဲကြီးမှာအဲမှာတော့ဘာဖြစ်တာမှမသိဘူးပေါ့နော်အဲတော့ဖြစ်တဲ့ခါမှာကိုယ့်မျက်စိနဲ့ပဲကြည့်လိုက်တဘာဝအယောင်လေးဆိုကောင်းတယ်တဘာဝလုံအယောင်လေးဆိုရင်မကောင်းဘူးပုံစံကြောက်တိတ်နေနေပြီဆိုတဲ့ကသူးသီးပါပြီချိုရည်တိတ်ဝါနေပြီဆိုတဲ့သူးသီးပါပြီဖြင့်ပုံမှန်မြစ်ကဖြူအောင်ပဲကြည့်ရအစည်းထဲမှာရောင်းနေဆိုချင်းဝယ်ချင်အောင်လို့ဟွာရောင်းဆိုတယ်လက်ဖက်တောင်မှကိုသူးသီးပါလက်ဖက်ပုံမှန်ဆိုရင်သိမ်းဖတ်မှန်ပဲကြည့်ရမယ်အဲ့ဒါဝါတာတာလေးဖြစ်နေပြီဒီကသူးသေးပါအဲ့တော့ဒီဟိုကအခုတိုင်းတို့အနယ်လင်းတိုင်းတို့တိုင်းပြန်ဆိုးတာပေါ့နော်အဲ့သူးသေးပါတဲ့ဟာကသုံးဖြတ်ဖို့ကတော့ကိုယ့်ဘက်ကိုယ်ကသုံးဖြတ်ဖို့ရမယ်မျက်စိနဲ့သုံးဖြတ်ပေါ့နော်ဒါမှမဟုတ်ရှင်ပကံစေးတဲ့အခါမှာပကံကြီးကတ်ကြံခဲ့တယ်သမင်းစားတဲ့အခါမှာရှာမှာကတ်ကြံခဲ့တယ်အဲ့ဒီအကုန်လုံးသူးသေးပါတော့အဲ့ဒီတစ်စိတ်ကိုမသားနေတော့ပေါ့နော်တစ်ဖက်ရေတောင်မှတကယ်တစ်ဖက်ရေစိတ်ကမြည်ရဲရဲမဖြစ်ဘူးတစ်ဖက်ရေစိတ်ကညှို့ဆူလူလေးပဲဖြစ်တယ်ဒါပေမဲ့လှအောင်ညီအောင်ဆိုပြီးတော့တစ်ဖက်ရင်သွားတက်လို့ရှင်မြည်ရဲနေတာပဲဒါသူးသေးပါတယ်နော်သူးသေးရကျွန်တော်ရှောင်မလွတ်အောင်ကိုအကုန်လုံးဖြစ်သူးသေးသပင်ပေါ်မှာတော့သူးသေးရရောက်တယ်နော်သပင်သူးသေးအဲသပင်သူးသေးလဲကြာလို့ရှိရင်ကရင်တွေ့ရင်လည်းအဲ့ဒါပတ်သက်တဲ့ရောက်အနံ့အနေနှာခေါင်းထဲဝင်အဲပြီးလို့ရှိရင်အဲ့ဒါဒုက္ခပေးတော့တာပဲနော်သူးသေးပေါ့ဒီပြင်ဓာတုပစ္စည်းဆိုတာကလည်းခုနကပြောတာရှည်ခံအောင်လုပ်ကြတာဒီအကင်ဆိုင်သွားစားလို့ရှိရင်အကင်တွေကို
်သားဆိုတာတည့်ရနေ့ဆိုပို့တည့်ရနေ့မပို့အောင်ဆိုရင်ရန်သိမ့်ခဲ့လို့ကျင်ဆိုတာစာပါတွေပြူတယ်နောက်ဇွန်ကြောက်တွေငါငပိတွေတရားကံကိုဖော်မလင်ခဲ့အဲအဲ့အရာတွေကဓာတုပစ္စည်းတွေပါအဲဓာတုပစ္စည်းတွေကခဏကိုယ်မှကြည့်တဲ့လူညံ့တဲ့ကလပ်ပြီးဖြစ်ပြီးတယ်ဖြစ်ပြီးလို့ရှိရင်ဒီပစ္စည်းတွေကနေဆိုဒီကပန်းကုန်ကိုတိုက်ပြီးနော်အဲ့တော့တက်နိုင်လို့ရှိရင်တော့တန်ရှင်းတဲ့အသာတော့ကျမိုင်းနဲ့ညင်းတဲ့အသာတော့ကရိုးကျောစစ်လေးပြည့်နေမှာမဟုတ်ပါဘူးဒီသွေးလိုသီးကြိုနှလုံးဒီမကူးဆက်နိုင်သောယောဂါများ NCD အလုံးကိုဖြစ်စေတဲ့အကြောင်းရင်းနဲ့ဒါတွေပဲဒါတွေကိုဒါကြောင့်နောက်ပိုင်းမှာကျတော့ယောဂါတစ်ခုချင်းစီကိုဟောပြောနေမဲ့အသာကို NCD ဟောပြောဝဲဆိုပြီးတော့မှဒါတွေအလုံး integrated ဆိုသွေးလိုသီးကြိုနှလုံးရိုးကျောစစ်ဟောအဲ့ဒါကြိုးတဲ့သိကြကြယောဂနော်။အဲ့ဒါထုတ်ယောဂဒီ၅ခုကတဘာပေါ်မှာလူ့တများဆုံးနဲ့တည်တဲ့လူတွေကသုံးမှုနှစ်ပုံအားနဲ့ပြီးကြ။အဲ့ဒါတွေကိုတိုက်ဖြတ်ဖို့ဆိုရင်တော့ဒီတိုင်းစားတော့ကယူကြည့်တယ်။ဒါတွေကိုလူတွေသဘောပေါက်အောင်ပြောဖို့လိုတယ်ဆိုတာ။